ဟိုတော့က 7-Eleven ကျောင်းဗီဒီယိုတင်လိုက်တော့ comment ထဲမှာ Bitsy အကြောင်းလည်းပြောပြပေးပါဆိုပြီးတော့ TikTok ကတောင်းဆိုနေတဲ့လူတွေရှိတဲ့အတွက်ဒီတစ်ခေါက်မှာကျွန်တော်က Bitsy ဆိုတဲ့ supermarket ကြီးနဲ့သူ့ရဲ့နောက်ကွယ်က billionaire တွေရဲ့အားပြိုင်မှုတွေအကြောင်းပြောပြပေးတော့မှာဖြစ်ပါတယ်။ ဗီဒီယိုလေးမစခင်မှာ channel လေးကို like and follow လုပ်ပေးတော့ကြပါဦး Okay, let's go. ပထမဆုံးပြောပြချင်တာကတော့ Bitsy ဆိုတာ hypermarket ကြီးပဲဖြစ်ပါတယ်။ 7-Eleven တို့လို convenience store လည်းမဟုတ် Central တို့ဘာတို့လို mall ကြီးတွေလည်းမဟုတ်ပဲ Lotus လိုမျိုး hypermarket ကြီးတစ်ခုပဲဖြစ်ပါတယ်။ဒီလိုလိုချင်တာတွေရနိုင်မဲ့ Bitsy လို hypermarket ကြီးကို1993ခုနှစ်မှာထိုင်းလူမျိုးတွေကပဲစတင်တည်ထောင်ခဲ့ရဖြစ်ပါတယ်။ Bitsy ကိုစတင်မှုအကြံရလာတာကတော့ထိုင်းနိုင်ငံရဲ့အချမ်းသာဆုံးစီးရင်ဝင်နေတဲ့တစ်ခုဖြစ်တဲ့ Central Group ရဲ့အဖွဲ့ဝင်တွေပဲဖြစ်ပါတယ်။သူတို့ဟာဒီကြံရလာပြီးနောက်မှာတော့ဝင်ကြီးချုပ်ဟောင်းအာနန်ပန်ယာရာချွန်ကဥက္ကဋ္ဌအဖြစ်တာဝန်ယူပြီးဘန်ကောက်မြို့ကချန်ဝတနာလမ်းမှာပထမဆုံးဆိုင်ခွဲကိုစပြီးဖွင့်ခဲ့ပါတယ်။ဆက်စချင်းမှာသူတို့အတွက်အကြီးမားဆုံးအခက်အခဲကပြိုင်ဆိုင်မှုပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာပြည်ပကနေလာတဲ့မာခရိုတို့လိုဆိုင်ကြီးတွေကလည်းဈေးကွက်ထဲမှာနေရာယူထားပြီးပြီပဲဖြစ်ပါတယ်။ Bitsy ကအသစ်အဆန်းဖြစ်နေတော့လူတွေကဒါပါလဲဘာဆိုင်လဲဆိုပြီးတိတ်မဝင်ရဲခဲ့ကြဘူးလို့သိရပါတယ်။ဒါပေမဲ့အဲ့ဒါကိုဖြည့်ရှင်းမှုအတွက် Bitsy ကနည်းလမ်းတစ်ခုကိုအသုံးပြုခဲ့ပါတယ်။အဲ့ဒါကတော့ဈေးအသက်သာဆုံးဖြစ်ရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်။ဒီလိုပြင်ဆင်မှုတွေလုပ်ပြီး၄နှစ်ကြာမှာတော့သူတို့အတွက်အခက်အခဲဆုံးအခြေအနေကိုရောက်ရှိလာခဲ့ပါတယ်။1998ခုနှစ်မှာစီးပွားရေးပြက်ကကြီးဖြစ်တဲ့အခါထိုင်းဘတ်ငွေတန်ဖိုးကတရေကျဆင်းသွားပြီးကုမ္ပဏီဟာလည်းဒေါ်လာဘီလီယံနဲ့ချီပြီးကျွေးတင်သွားခဲ့ပါတယ်။ဒီကာလဆိုရင် Bitsy ကိုတီထောင်သူရဲ့အနေနဲ့အတော်လေးကိုစိုးရတဲ့အခြေအနေနဲ့ကြုံတွေ့နေရတဲ့ကာလပဲဖြစ်ပါတယ်။ဘလောက်တောင်ဆိုးလဲဆိုရင်သူတို့မှရွေးချယ်စရာနှစ်ခုပဲရှိခဲ့ပါတယ်။ဒီဝါလီခံမလားကုမ္ပဏီကိုရောင်းချမလားဆိုပြီးပဲဖြစ်ပါတယ်။နောက်ဆုံးမှာတော့ Bitsy ကိုအသက်ဆက်နိုင်မှုအတွက်ပြင်သစ်က Casino Group စီကို share တွေအများစုကိုရောင်းချလိုက်ပါတယ်။ဒါဟာ Bitsy ကိုတီထောင်ခဲ့တဲ့သူတွေအတွက်တော့တော်တော်လေးကိုစိတ်မကောင်းစရာအခြေအနေပဲဖြစ်ပါတယ်။ပြင်သစ်တွေရောက်လာပြီးနောက်ပိုင်းမှာလည်းအခက်အခဲတွေထပ်ရှိလာခဲ့ပါတယ်။ထိုင်းနိုင်ငံဝန်ထမ်းတွေနဲ့ပြင်သစ်အုပ်ချုပ်သူတွေကြားစီမံခန့်ခွဲမှုမတူညီတာတွေဆုံးဖြတ်ချက်ချနှိကွေးရမျိုးတွေဖြစ်ခဲ့ပါတယ်။ဒါပေမဲ့ပြင်သစ်စီကရလာတဲ့ခေတ်မီနည်းပညာတွေနဲ့စနစ်တကျစီမံခန့်ခွဲမှုတွေကြောင့် Bitsy ကအခက်အခဲတွေကိုကျော်ဖြတ်ပြီးထိုင်းနိုင်ငံရဲ့အကြီးဆုံးလက်လီလုပ်ငန်းကြီးတွေထဲကတစ်ခုဖြစ်လာခဲ့ပါတယ်။ Bitsy ရဲ့အကြီးမားဆုံးအားပြိုင်မှုကတော့ပြင်သစ်ပိုင်ရှင်တွေရဲ့လက်ထက်မှာစတင်နေရပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာပြည်တင်ရလာတဲ့ Tesco Lotus ကလည်းထိုင်းဈေးကွက်ကိုတင်ပိုက်ဖို့ကြိုးစားနေရပဲဖြစ်ပါတယ်။ Lotus နဲ့ Bitsy ကဘယ်လောက်ထိအားပြိုင်လဲဆိုရင်လမ်းတစ်ခုမှာ Lotus ကဆိုင်တစ်ခုဖွင့်ထားတယ်ဆိုပါစို့အဲ့ဒီနာမလန်းမကန်းမှာပဲ Bitsy ကလည်းနောက်တစ်ခုကိုလိုက်ဖွင့်တာဖြစ်ပါတယ်။အကျဉ်းဆုံးကတော့ဈေးနှုန်းစစ်ပွဲပဲဖြစ်ပါတယ်။ Bitsy ကကျုပ်တကက်ကို10ဘတ်လျှော့ရင် Lotus က12ဘတ်လိုက်လျှော့ပါတယ်။တခါတလေတစ်ဖက်ဆိုင်က discount coupon တွေကိုနောက်တစ်ဖက်ဆိုင်မှာပါလာပြီးသုံးလို့ရလောက်အောင်ဒီဈေးကွက်လူပွဲတွေကျန်ခဲ့ကြတာပါ။ဒါစားသုံးလူတွေအတွက်တော့ကောင်းပေမဲ့ကုမ္ပဏီတွေအတွက်တော့အတကုံအားပြိုင်ခဲ့ရတဲ့ကာလပဲဖြစ်ပါတယ်။ဒီလိုနဲ့2016ခုနှစ်ကိုရောက်မှာတော့ Bitsy အတွက်အလှည့်ပြောင်းရေးတစ်ခုဖြစ်ခဲ့ပါတယ်။ပြင်သစ်ပိုင်ရှင်တွေကသူတို့ရဲ့မိခင်နိုင်ငံမှာစီးပွားရေးမကောင်းတော့အားကြောင့်ထိုင်းက Bitsy ကိုထုတ်ရောင်းမယ်ဆိုပြီးတော့ဆုံးဖြတ်လိုက်ကြပါတယ်။ဒီမှာလည်းအားလုံးသိကြတဲ့ချမ်းပီယာကုမ္ပဏီပိုင်ရှင်တဖေးချရိန်နဲ့ Central Group တို့အား Bitsy ကိုရအောင်အားပြိုင်ကြပါတော့တယ်။စီးပွားရေးဈေးကွက်ကိုမြင်တဲ့ချမ်းပိုင်ရှင်ကတော့ဒေါ်လာ 3.4 ဘီလီယံကိုတခါတည်းပုံအောပေးပြီး Bitsy ကိုရအောင်ယူလိုက်ပါတယ်။ Central Group ကမကျေနပ်ပေမဲ့လည်းဘာမှတော့လုပ်လို့ရမနေခဲ့ပါဘူး။ချမ်းပိုင်ရှင်တဖေးကြီးကသူ့ရဲ့အကြံအတိုင်းသူပိုင်တဲ့ဘီယာတွေအချို့ရည်တွေစားတောက်ကုန်တွေကို Bitsy မှာရောင်းချလာပါတော့တယ်။ချမ်းပိုင်ရှင်လက်ထက်မှာတော့ Bitsy ဟာရက်တီပုံပြောင်းလဲသွားပြီးတော့အရင်ကဆိုင်ကြီးတွေကိုပဲအာယုံစိုက်နေရတာနဲ့အခုတော့ mini Bitsy လို့ခေါ်တဲ့ဆိုင်သေးလေးတွေကိုရက်ကွက်တိုင်းလမ်းစုံတိုင်းမှာမှုလို့ပေါက်နေအောင်ဖွင့်ခဲ့ပါတယ်။ဒါ 7-Eleven လို့ဆိုင်တွေကိုရှင်ဖိုက်ဖို့ပဲဖြစ်ပါတယ်။ Bitsy နဲ့ပတ်သက်ပြီးနောက်ထပ်ထူးခြားတဲ့ဖြစ်ရပ်လေးတစ်ခုလည်းထပ်ပြောပြပါမယ်။ထိုင်းနိုင်ငံမှာရှိတဲ့ Bitsy ကိုတွင်ချမ်းပိုင်ရှင်ဘဲကြီးကိုပြေးမြင်ရမှာဖြစ်ပြီး Vietnam မှာရှိတဲ့ Bitsy ဆိုရင်တော့ Central Group ကိုပြေးမြင်ရမှာဖြစ်ပါတယ်။အကြောင်းကတော့ Vietnam ဆိုင်တွေကို Central ကပိုင်လို့ပဲဖြစ်ပါတယ်။2016ခုနှစ်မှာပြင်သစ်ပိုင်ရှင်တွေက Bitsy ကိုထုံရောင်းတဲ့အခါထိုင်းနိုင်ငံလုပ်ငန်းကိုချမ်းပိုင်ရှင်တတိယဝယ်ခဲ့ပြီးတော့ Vietnam ဆိုင်တွေတော့ Central ရဲ့လက်ဦးမှုရယူလိုက်တာပဲဖြစ်ပါတယ်။ထိုင်းမှာရှုံးခဲ့ပေမဲ့ Vietnam မှာတော့ရအောင်ယူလိုက်တာပဲဖြစ်ပါတယ်။ Vietnam မှာ Bitsy ကိုဝယ်လိုက်တဲ့ Central Group ဟာ Bitsy ဆိုတဲ့နာမည်အစား Go နဲ့ Top Market ဆိုပြီးတော့နာမည်ပြောင်းလဲလိုက်ပါတယ်။ကျွန်တော်ကတော့ mini Bitsy လိုဆိုင်လေးတွေပေါ်လာတာကိုသဘောကျပါတယ်။တချို့နေရာတွေမှာ 7-Eleven နဲ့ဝေးနေပေမဲ့ Bitsy လိုဆိုင်မျိုးရှိနေတတ်တာကြောင့်တော်တော်လေးအဆင်ပြေပါတယ်။ကဲဗီဒီယိုလေးကတော့ဒီလောက်ပါပဲ။ဘူးဒူတာရသွားကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ Bitsy ကအဆင်ပြေလားမပြေလားဆိုတာကိုလည်း comment မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။နောက်ဗီဒီယိုတွေနဲ့ထပ်လာခဲ့ပါမယ်။အားလုံးပဲ peace out